ကြာတိဥတုခရဲ့မေတ္တာတောအဖွင့်ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ကြာတိနတ်သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရရှင်။အပိုင်း73မုဒိတာဆိုတာသူတစ်ပါးရဲ့စည်းစိမ်ချမ်းသာကိုမြင်၍ကြား၍ဝင်းမြောက်ဝင်းသာဖြစ်တဲ့စိတ်လို့အဓိပ္ပာယ်ရတယ်။ကိုယ့်အစုချေရမရဘဲသူများကြီးပွားချမ်းသာတာကိုကိုကကြားနေပြီးတော့ဝင်းမြောက်ဝင်းသာဖြစ်ရမှာလား။ဒါပေါ့ကိုမခံစားရပေမဲ့ကိုခံစားသုံးဆောင်ရတယ်လို့ဝင်းမြောက်ကြည့်နူးနိုင်ရမယ်။ကိုခေတော်မူသားပေါ်တဲ့ဆန်နဲ့စစ်စစ်ကြည့်ရရင်ကာယကံမြောက်ကိုယ်တိုင်မဖြတ်စည်းဘူးလားဝစီကံလောင်းနဲ့၆တွန်းနာလားတို့အစင်းမှာဘိမ့်တက်ပေးတာလားတို့ကိုမလောက်ဖဲနဲ့စိတ်ထဲကသာမနာလိုနေသူတဲ့သူကိုတွေ့ရင်တော့လူအေးလူတော်သူတော်ကောင်းလို့ဆုံးဖြတ်ရမယ်ထင်နေဟဲ့အာမင်းတူတူကပြဲရပြဲပြောတတ်တဲ့ကောင်းမလားဤငါကပြဲရပြဲတမင်ဖြတ်စည်းပြီးပြောနေတာဟုတ်ပါဘူးအဖြစ်ကိုအဖြစ်တိုင်းအရှိအရှိကိုအရှိတိုင်းပြောင်ပြောင်တင်းတင်းရဲစကားနဲ့ပြောတာမို့မင်းနာမခံတာဖြစ်တာပါကွာကဲကဲပါဠိလိုကွာလက်လက်ပါပါပြောရရင်ပုထုရှင်တွေမှာအိတ်တာမစ္စရိယအဘိဇာဗျာပါဒဆိုတာအဲ့ဒီသဘောတွေပဲမဟုတ်ဘူးလားမင်းညင့်လေညင့်လေမောင်မင်းကြီးတာအနာယူတော်မူပါ။အော်ဒီလိုလွယ်လွယ်ကူကူပေါ့ပေါ့ဆာဆာနေတော့ယူခြင်းသေးပါဟုတ်တယ်မဟုတ်ဘူးပြောဟုတ်ပါတယ်ဟုတ်ပါတယ်မင်းပြောတာရတာပူတာကြပါတယ်တရားလက်လို့စကားမဟုတ်ပါဘူးဒီတကမင်းစီကဝင်ခန္ဓာကြရဘူးကြီးအေးငါလည်းမင်းကိုတခုတော့ပြန်မေးစမ်းပြစေမေးပြမေးမင်းလို့မူသားပေါ်စက်ဒီဘာတွေမလို့ပါဘူးလွတ်လွတ်လပ်လပ်သာဖြေပါဟုတ်ပါပြီမေးပါမင်းကသူတပားပေါ်မှာမနာလို့ဝင်တုံမှုကင်းရလားသူများကြီးပွားတာငွေရတာဂုံတက်တာမင်းပြောတယ်အိတ်တာမေဇရိယအဘိဇာဗျာပါရဆိုပါတော့ဒါတော့ဒါတော့ပြေးပါကွာမူသားပေါ်စမ်းနဲ့စစ်နေရမဟုတ်ပါဘူးဟဲ့ဒါတော့ငါ့မနာလိုတဲ့သူဆိုရင်ငါလည်းပြဲမနာလိုဖြစ်မိတော့ဝေးကွာအေးမင်းမနာတော့ပြောတာပဲဒီတော့တို့ဒီလိုတွေးကြည့်ကြဘူးဆိုလားသူတော်မှကိုကောင်းမယ်ဆိုတဲ့စိတ်ကူကဘယ်မစိုးတရားမဟုတ်တာမင်းလည်းသိတယ်ငါလည်းသိတယ်မင်းကိုမေးတယ်လို့ငါ့ကိုပြန်မေးရင်လည်းငါလည်းမင်းလိုပဲဖြေရမှာပဲဒီတော့တပ်ပေတတာဆိုတဲ့30ပုံကတတ်တော်အရေးကိုအာယုံပြုတ်ကြည့်လိုက်မယ်ဆိုများကြီးရေတွက်လို့မရလောက်များတယ်မဟုတ်ဘူးလားဒီတော့တို့ကမနာလို့လို့ပဲထတို့ကမနာလို့မရှုစိတ်ဖြစ်ရတဲ့လူပုဂ္ဂိုလ်ဘယ်နှုတ်ရှိမလဲတတ်တော်အနေနဲ့ရှင်းကြည့်လိုက်စမ်းသမုတ်တရားရဲ့ရေတစ်ခွက်နှစ်ခွက်လောင်းတလောက်ပမာဏရှိလိမ့်မယ်မဟုတ်လားဟုတ်တာပေါ့ကမလူရေနဲ့ရှင်ကြီးလို့တော့မဖြစ်ပါဘူးတို့ပတ်ဝန်းကျင်ကသကောလောက်ရှိတာအေးဟုတ်တယ်ဒါကိုတိထားပြီးလို့တက်ဗေတက်တာပေါ်မှာဘယ်မစိုးတရားပွားခြင်းမိမိစိတ်မှာအဖို့အထက်ကလေးမရှိမဖြစ်အောင်ကိုယ်စိတ်ကိုပဲ့ပြင်ဆုံးမှမှာပဲဘယ်မစိုးတရားဆိုတာအလွန်အကျူးကြီးတယ်ဆိုတာကိုသိဖို့အမွန်အမြတ်ထားပြီးကျိုးစားလေးလာကြရတာမဟုတ်လားဒီတော့အခုပြောတဲ့စိတ်ဆိုးစိတ်ညစ်စိတ်ယုံမာတွေဝင်းလာရင်နှက်တော့တာတဲ့ကိုမစင်တပဲသားဆွတ်လိုက်တယ်လို့ပြန်စီကုံမှာအလွန်တမျောစရာကောင်းလိမ့်မယ်စဉ်းစားကြည့်စမ်းဟုတ်တော့ဟုတ်ပါတယ်ဒါမဲ့မနှောကန်အားဖြင့်သာမလို့တမှာဖြစ်မိတာပါကာယကံဝစီကံမနှောကန်ဆိုတဲ့ကံသုံးပါပါမနှောကန်ကအဆိုးဆုံးပေါ့ဆရာတော်ကြီးများဒီလိုဆုံးဖြတ်တော်မူကြတယ်နောက်တစ်ခုလည်းစဉ်းစားတဲ့ဘေးတတာကောင်းမှတကားတတော်ဝတိုင်းကံစီမံတယ်လို့ဖြစ်ကြရတာကောင်းတာဆိုတာကောင်းတာဖြစ်စေဆိုတာဖြစ်စေဒါကြောင့်ကိုကမနာလို့မရှုစိတ်ဖြစ်နေလဲသူ့ကံတိုင်းကြီးပွားသွားမယ်ပုံကကြီးပွားမှာပဲမိမိစိတ်မှာသာစိတ်ညင်ညူယုံပဲရှိတယ်အီးမယားဖန်မယားအကုသို့ခုံမွေတာမျိုးပေါ့တိတိကျကျအေးစီစီစဉ်းစားကြည့်တော့လေအကျိုးယုံမယ်တည်တာနိုင်တာပဲနော်တကယ်တော့လေပုဂ္ဂိုလ်တို့တယောက်ပေါ်မှာဒီမှဒီစီပြက်စီမှာပြက်စီစီဆိုတဲ့ညို့သူရံပံမျိုးမဟုတ်ပါဘူးတွေ့ဆုံးခေါ်ပြောရေးလိုက်ကားလိုက်ဆက်ဆံနေကြရင်ဂုံတုကုန်ပြန်ဖြစ်နေကြတာများပါတယ်ဥဇူဇသူ့ဥဇူဇတော့မဖြစ်ဘူးပေါ့ကွာဒီလိုခွန့်လွန်နိုင်ခြင်းသဘောတရားကိုဥပေက္ခပိုင်းကြတော့လာမှာပေါ့နောက်ပြီးအလွန်ချစ်တဲ့သူနဲ့အလွန်မုန်းတဲ့သူကိုဗျမစိုးတရားစပြီးမပွားများရဘူးဘာဝနာမှာအနောက်အရှက်ဖြစ်တယ်ဖြစ်တတ်လို့
lo che da du so yin tan na lo ba yo la ma so lo a lo mong de du so yin le do da a chei khe ko phie pya ya ma ma lwe lo di lo mhou la me ya a chei pya yin a kaung no a thin mi da ba da da mi lo nga yau yin da da mhou de u no ha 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 pya ma so ti ya a pai ne ke mu di da chaung set ba au ta nge chin a yin de ba ga tor tor li pyo ke bi le me da ma e ka boudda mano da khe lo တူတဲ့တော့တာကိုမိခင်ကချစ်ခင်ကျင်းတာတလို့မုဒိတာကိုလည်းတာနဲ့မိနှိုင်းတလို့နှိုင်းပြထားတာရှိတယ်။ဘယ်လိုလဲဆိုတော့မိခင်ဒီတာငယ်ကလေးကမိမ့်မိန်ရှက်ရှက်စတောင်းနေသည့်အခါအလွန်တရာကျေနပ်ဝမ်းမြောက်စိတ်ရှိတဲ့ကဲ့သို့တာငယ်ဒီမိခင်ကဝဲယူရှာဖွေပေးအပ်သောကစားစရာကိုနှစ်သက်မြတ်နူးစွာကင်တွင်ဆော့ကစားနေသည့်အခါတာငယ်ဤဝမ်းသာချီနှုတ်နေသောစိတ်နှင့်ဒန်းတူအမျှမိခင်မှာဝမ်းသာချီနှုတ်တဲ့ကဲ့သို့မူရီတာဟူသည်လည်းသူတစ်ပါးချမ်းသာကြွယ်ဝခံစားသုံးဆောင်နေသည်ကိုဝိမျှဝင်တာဖြစ်နိုင်စေရမယ်လို့နှိုင်းရှင်ပြထားတယ်။ဒီဥပမာကသားသမီးရှိတဲ့မိဘတိုင်းထင်ပေါ်အောင်ကိုချင်းစားကြည့်တိုင်းပါတယ်။မိဘဆိုတာကိုကရှာကြွေးကိုကရှားစင်ရတာဖြစ်ပေမဲ့လို့ပျော်ပျော်ပါပါဝင့်စွာသုံးဆောင်နေရမြန်တဲတင်နေကြတာပဲကိုသူတို့ဝင်းဝအောင်သူတို့ခါလာအောင်သူတို့ကြွားနိုင်ကြရအောင်သူတို့လူတလုံးသူတလုံးဖြစ်ဖို့ပညာတတ်ရအောင်နေနေညညလုံးမလိုက်ကြရတာဒီကြတဲ့အလိုလိုက်လို့အမိုက်စောကားကြတဲ့ကတဲနှလုံးနာတယ်အဲ့ဒါချစ်လို့တော့ကဖြစ်ရတာပေါ့ပြီးရတော့ဇာယတိတော့ကောတဲ့ဒါမေတ္တာရင်ခံလာလို့ကိုဖြစ်စေခြင်းတော့မဖြစ်လို့ကိုမဖြစ်စေခြင်းတော့ဖြစ်နေကြလို့ဟုတ်တယ်မဟုတ်လားအဲ့ဒါလည်းမကြပါဘူးသူတို့ကိုယ်တိုင်သာသမီရလို့မိဘဖြစ်လာကြတဲ့ကဝိလေတာပါပဲမုဒိတာသဘောကစားတော့တောက်တော့ဥပမာပြတာပါသာသမီဆွေမျိုးမဟုတ်ပေမဲ့ကိုချစ်တဲ့မိဆွေတင်ကဟတို့အလောက်ကန်ကြီးပွားသွားတယ်ယာဓုထန္တန္တရတိုးတက်တယ်စီးပွားဖြစ်တယ်ဆိုကိုကဝိညာဉ်ကြီးနူးကြတာပဲဒီသဘောကမေတ္တာဆိုတဲ့အခြေခံတရားကိုစောက်တီခိုင်ခန့်ထားရင်လွယ်လွယ်နဲ့ဘွားမြနိုင်ပါတယ်အဲ့လေမိတာတရားခိုင်ခန့်နေပြီဆိုတော့မနာလို့မရှုစေရမယ့်ပုံကူမှမရှိတော့ဘဲကိုအားထားနိုင်ပြီပေါ့နော်ဟုတ်တယ်ဒါကြောင့်ဗုဒ္ဓတရားတော်များဟာပထမဒုတိယတတိယအနေနဲ့တဆင့်စီတဆင့်စီပိုင်ပိုင်နိုင်နိုင်သာတက်သွားရင်ဗုဒ္ဓပြတော်မူလို့တဲ့ဓမ္မရတ္တကိုမလွဲ့မသွေရောက်ကြရတာပဲအေးတရားလောဘကြီးလို့ဖြစ်စေဂုံအစင်တန်းမြင့်တာမှဂုံရှိတယ်ထင်လို့ဖြစ်စေတတိချင်းမတဲ့ဘန်နယ်လေးကသုံးထစ်ရှိတာကိုကွာတတိကျော်တက်ရင်ခြေလမ်းမပြီးတလိမ့်ခါခွေးကြတဲ့တဲ့ခုပဲကြည့်လေသူများစိတ်ချမ်းသာကိုချမ်းသာရှိတာကိုကြားကနေပြီးမစရမတော့ရဝင်းမြောက်နိုင်ရမဲဆိုတဲ့သဘောကိုမဖြစ်နိုင်တာမထနိုင်တာကြီးပဲလို့ပြောငင်နေဆိုပြောကြမှာပေါ့ဟုတ်တယ်ငါလည်းအဲ့လိုပဲထင်ခဲ့မိတာဂုဏကပြောသလိုမေတ္တာကစလို့မေတ္တာကိုပိုင်နိုင်ပြီဆိုရင်ကရုဏာကိုရောက်ဖို့မခဲရင်တော့ဘူးကရုဏာကိုရောက်ပြီးရင်မုဒိတာဆိုတာလွတ်လွတ်ကလေးပဲဟေးမုဒိတာရောက်ပြီးတဲ့အဆင့်ဆိုရင်တော့ဥပိ္ပခာပန်းနိုင်ကိုကင်မိပါလေရောအဲ့ဒီအဆင့်ကဗုဒ္ဓကဒုဒ္ဒရီကိုဖြစ်စေခြင်းနဲ့နိဗ္ဗာန်ရောက်တရားပဲအဲ့ဒါကိုဒုဒ္ဒရီကမရိပ်မိကြသေးဘဲနဲ့စုပြုံရော့ပြုံလုပ်နေတတ်ကြတယ်ဗုဒ္ဓကအစအလယ်အဆုံးပြထားတာအဲမင်းပြောဘူးတဲ့ဒါနသီလဘာဝနာဆိုရင်အဆင့်ဆင့်မျိုးတွေလားဟုတ်တယ်ဒါနသီလဘာဝနာသီလတမာရီပညာအနိစ္စဒုက္ခအနတ္တပရိယတ္တိပฏิပတ္တိပฏิဝေဒဒါတွေက၃ပါးမျိုးအပါဝင်ဆိုတော့ဒုက္ခသစ္စာတမှုတရားသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒီလိုပဲမေတ္တာကရုဏာမုဒိတာဥပေက္ခာဗုဒ္ဓကပို့ပေးတော်မူခြင်းတာကဥပေက္ခာအဆင့်သို့သောအခြေခံပထမလှေကားတဲ့ဖြစ်တဲ့မေတ္တာဆိုတဲ့လှေကားတဲ့ပုံမှာခြေမမြဲသေးပဲနဲ့တတ္တရာလှေကားတဲ့ဖြစ်တဲ့မုဒိတာအစင်ကြီးကိုထကရုဏာအစင်ကိုထခြေမချနိုင်သေးဘူးကွာဒါကြောင့်တို့ကသဘောမပေါက်နိုင်တာသဘောမပေါက်တော့လက်မခံနိုင်ကြဘူးမယုံကြတော့ဘူးဟုတ်ပြီကိုလုံနိုင်မယ်မထင်တာနဲ့ပဲယုတ်တိမရှိပါဘူးလို့ပြောထင်ကြတာလည်းရှိတယ်ကိုလှုပ်ကြည့်လို့မဖြစ်တာကြတော့လဲမဖြစ်နိုင်တဲ့ကိစ္စပါလို့ပြောရကြတယ်လေကိုလောက်ကြည့်လို့ဆိုတဲ့နေရာမှာလောက်ပုံလုံးနီးမမှန်တာတို့လုံနီးမှန်ပါလျက်ကဲနဲ့ဇွဲဝိရိယချိုးရင်တာတို့ကိုလည်းထက်ပြောင်းတော့အေးပါဒီသဘောကဆိုလိုတဲ့ချက်ပါပြီးသားပါတို့မြန်မာလောကကိုပဲကြည့်လျက်စင်မီတို့တယ်လီဖုန်းတို့ရေဒီယိုတို့ရုပ်မြင်သံကြားတို့ဆိုတာတို့လူမျိုးမပြောနဲ့တီထွင်ကြံစလောက်ကန်နေတယ်သူတို့တိုင်းပြည်ကလူတွေကမဖြစ်နိုင်တာလုံနေကြတဲ့အယူတွေလို့စွတ်စွဲကြတယ်မဟုတ်လား
Lee mian ne la bo go lu yao de thong mian ma the pyo ba ung la. E bo. A dai le ta sin si lou yin kan yin chan yin sa yin. Ta sin mi ma ta sin tat la ja ra rwe ji be. Prama sin ma aung ma mye ma bi myaw khwe ne saung da ban nai go ma yaung nai da lo. Tamatha vipadana dhamma yi ya ma le tho tu be. E tho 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 pyo ja la u pao kun yi la. Pa ba u. Murida go phwe ni da. Nye chin ba pya dei ba u set pyo ba. Set pyo ba so yin metta pi ro karuna metta ne karuna twae nai mi so ro mudita e metta karuna mudita thong mu paung lai de kha yauk do upekha ko lwa lwa kle ne yauk ba le yo e da pyin tu a tu nge na maung di be ne se de win phi ni ja dilo ba be la e bo min pyo ka de lo win win chin khun wa e phi chin ja ni ba metta bo de the ma အဝေယဟွန်တူကစလိုက်ပြီးတော့ကာမတကာဒီဥပေကစိတ်ပါပို့နေကြတာပဲ။ဩဇာတဲ့တော်ပါတော့ဗောနှုတ်ကတော့စူးနေကြတာဗော။ဒါကြောင့်ငါကရော့ပြုံးပြီးလုံနေကြတယ်လို့ပြောခဲ့တာ။နှုတ်ကထွက်လိုက်ဆိုလိုက်တဲ့အချိန်ကလေးမှတ်တမ်းမှာစိတ်ကစည်ရနာမှန်ကန်စွာတည်မြဲခြင်းရှိမရှိကိုယ့်အဖြစ်ကိုသိကြပါတယ်။ဥပေကစိတ်ကဘယ်လောက်ရည်ကြည်တယ်လဲ။ဘယ်လောက်ခက်ခဲတယ်လဲတွေးကြည့်။ဗုဒ္ဓရဲ့ပါရမီ၁၀ပါးမှာဒါနပါရမီကအစပြုပြီးတော့ဥပေက္ခမှာဆုံးသတ်ထားတယ်မေတ္တာပါရမီပြီးတော့ဥပေက္ခပါရမီပဲဒီပါရမီနှစ်ပါးဟာနဝမနဲ့တသမတွဲရဲ့ရှင်စဉ်နောက်စဉ်လာတဲ့မင်းပြန်ရွတ်ကြည့်စမ်းဒေဒါနပါရမီနှစ်သီလပါရမီသုံးနိမခပါရမီလေးခန္ဒီပါရမီငါဒိဋ္ဌံပါရမီ6သစ္စာပါရမီခွန်ဝိရိယပါရမီ7ပညာပါရမီ9မေတ္တာပါရမီ10ဥပေက္ခပါရမီအေးဟုတ်တာပါလားဟာအဲ့ဒီဥပေက္ခဘာဝနာကိုမိမိကိုယ်တိုင်အပါအဝင်တတ္တဝဝေနီယပေါ်ထားနိုင်ပြီဆိုလို့ရှိရင်နိဗ္ဗာန်သို့ရှေးရှုပြီလို့တောင်ပတ်လိုက်တော့မင်္ဂလာတောက်ရဲ့ဏိကုန်းကိုပဲကြည့်ဖောက်ထတာလောကဓမ္မရတနာကံပတိအတောကံဝိရဇံခေမံအေတံမင်္ဂလာမုတ်တမံအဓိပ္ပာယ်ကလောကဓမ္မဟိလောကရန်တရားတော်နှင့်ဖောက်ထတာတွေ့ကြုံရသောယတအချင်းပုဂ္ဂိုလ်၏စိတ်တန်စိတ်သည်နာကံပတိမတုံလို့အတော့ကံဆိုရင်ဦးဆွေခြင်းလည်းမရှိဝိရဇံရာဂစားသောမြူလည်းမရှိခေမှန်ပေးလည်းမရှိအီဒံဤလေးပါကအောက်တမန်ကောင်းမြတ်သောမင်္ဂလံမင်္ဂလာပေ၏ကဲဒါဥပေက္ခစိတ်ပဲနိနိပါတို့တို့ပြောကြတာလေမူတီတာအခုဥပေက္ခဆက်နေပါလားအေးဂွင်းဆက်သဘောတရားများဖြစ်လို့ဆက်လာရလိုက်ကဲမူတီတာကိုဆုံးသတ်ပြီးတော့ဥပေက္ခကိုကုလိုက်ကြဆိုရယ်မူတီတာကိုဘယ်လိုဆုံးသတ်ရမလဲကျေးဇူးရှင်မဟာစီဆရာတော်ဖျားကြီးရဲ့အဆုံးတန်ဒီနဲ့ဆုံးတန်လိုက်ကြစို့မောရဒီဝိတ္တယံတတ်တော်အာဟောတာရုအာဟောစာသူထူဒိဗေကသူတထူပြည့်စုံတာကိုဝင့်မြောက်လာပါတယ်။ဩကောင်းပေစွာကောင်းပါပေစွာလို့ကြည်ပြူဝင့်မြောက်တာမူတည်တာပါပဲတဲ့။နောက်ပြီးတော့ရအပ်ပြီးတော့စီစဉ်ချမ်းသာတို့မှာရုတ်ရော်မသွားပါစေနဲ့လို့စန္ဒပြုတာဟာလည်းမူတည်တာပါပဲတဲ့။ဒီသဘောကရလိုက်တဲ့အချိန်ခါမှာဝိဒာယုံများမဟုတ်ရာဝိဒာစီစဉ်ချမ်းသာကိုတော့ရုတ်ရော်မသွားပါစေနဲ့မပြည့်စည်မဆုံးပါပါစေနဲ့လို့စန္ဒပြုရတာဖြစ်တယ်။သဘောပေါက်ပြီလား။ပေါက်ပါပြီမောင်ရ။ဒါကလည်းမူလကမေတ္တာပို့ပြီးသားရှိပြီးသားဖြစ်နေမှာလွယ်လွယ်ကူကူဖြစ်နိုင်မှာပဲ။ဟုတ်ပါရဲ့ဟုတ်ပါရဲ့မင်းပြောသလိုခွင့်ဆက်တရားပဲ။ဘယ်တိကွင်းဆက်ထားတယ်လဲကြည်အောင်ဧည့်သည်လိုမှကိုကဆန္ဒပြုတဲ့အတိုင်းမဖြစ်ဘဲပျက်စီးဆုံးရှုံးကုန်သွားတဲ့အထီတောင်မှမိမိမှာတော့ကပြာပါရပူပင်ကြောင့်ကြာကင်းစွာကာမတကာဆိုတဲ့ဥပေက္ခစိတ်ထားရမလဲဗျာဒါကြောင့်မာဝိကိစ္စံတုကာမတကာလို့တွဲ့ရဲ့ပါလာတာကဲဥပေက္ခကြောင့်ဆက်ကြအောင်ဆိုရဲ့ဆက်ပါဗျာဆက်ဆက်ဥပေက္ခဆိုတာကလေလူပြုတဲ့စိတ်ဒီနေရာမှာတည်ခြင်းတည်ရှင်းခြင်းရှင်းအလေးတမူအေးမယူပဲဂိူးမဆိုင်စွန့်ပယ်ထားတဲ့စိတ်မျိုးနဲ့တူတူပဲလို့ထင်လွဲတတ်တယ်။သိပါတယ်အဲ့ဒါကမေတ္တာမရှိလို့တမင်းသက်သက်ပြစ်ပယ်တဲ့သဘောပဲဟာ။အေးဟုတ်တယ်။ဥပေက္ခရဲ့သဘောအတိတ်ပဲကဥပပတ္တိတော်ယုတ်တိတော်အသင့်အလျော်အားဖြင့်ရှုတတ်သောကြောင့်ဥပေက္ခမိတယ်လို့ဆိုတယ်မုံချင်းအဲ့ဒီနေရာမှာချက်ချင်းမုံချင်းဆိုတာထက်လိုလားချင်းမလိုလားချင်းဆိုရင်ပိုပြီးတိကြလိမ့်မယ်ကိုလိုလားတယ်လို့မဖြစ်ဖဲကိုမလိုလားတာဖြစ်တဲ့အခါပေါ့အဲ့ဒါလို့ဖြစ်လာတဲ့အခါမှာကံအကြောင်းတရားကြောင့်ဖြစ်ရတာပဲလေလို့ဘာဝနာစိတ်မပြတ်အောင်ဆင်ခြင်နိုင်တဲ့နှလုံးသွင်းတာကိုဆိုလိုတာပဲ
ပြမစိုးတရားကြောင့်မသိမကြဘူးတဲ့လူအနေနဲ့တော့သူများကြိုလေးလူရှူတာမကောင်းနဲ့တဘောမဟုတ်ဘူးလားလို့ပြောမိတတ်ကြတယ်။ဒါလဲခုနကပြောတဲ့ကွင်းဆက်တရားပဲမေတ္တာနဲ့ချစ်ခင်နဲ့ကရုဏာနဲ့တနာကျင်နာခဲ့တယ်မုဒိတာနဲ့ကိုချမ်းသာစိတ်ချမ်းသာပါမြဲပါစေလို့ဆန္ဒပြုခဲ့တယ်။ဆောင်ရွက်ခဲ့တဲ့ဒီကြားတဲ့သူ့ကံကြမ္မာလျှောက်ဖောက်လွဲဖောက်ပြန်ဖြစ်လာတဲ့ခါကြတော့လဲကာမတကားလ
အကြောင်းခံကာမတကာဆိုသလိုပေါ့ဟုတ်လားမင်းတဘောပေါက်တာပဲဘယ်လိုနှလုံးသွင်းရမလဲပြောအောင်မင်းတတတတဝါတို့ဒီကာမတကာကံသာလင်ကိုပိုင်ဥစ္စာရှိကုန်ဤတေကံသာလင်ကိုယ်ပိုင်ဥစ္စာရှိသောထိုတတဝါတို့သည်ကတ္တအဘယ်သူဤရုစီယာအလိုအားဖြင့်ဒုက္ခိတောဝါချမ်းသာမှုလည်းဘဝိတ္တိဖြစ်ကုန်အံ့ဤဒုက္ခိတောဝါဆင်းရဲမှုမှာလည်းမောစီတန်တိလွတ်ကုန်အံ့ဤပတ္တတံပတ္တိတောဝါရောက်ပြီးရပြီးသောစီစိန်မှာလည်းနပရိဟာရိယတန်တိမဆောက်ယုတ်ဘဲရှိပါကုန်အံ့ဤဤတီဤသောအချင်းရာများဖြင့်ဖြစ်သောကံတလင်ကိုယ်ပိုင်ဥစ္စာရှိသည့်အဖြစ်ကိုမြင်ချင်းလင်ဤသောအကြောင်းရှိ၏လို့မာဇီဆရာတော်ဘုရားကြီးကဝိတ္တုဒီမတ်ကျမ်းတော်ကနေထုတ်ပြထားတယ်။နေပါအောင်ကဟိုဂွာမေးတယ်လို့တော့မပြောပါနဲ့။ဟိုတတဝါတူပုံမှာလေးဒီလောင်မေတ္တာကရုဏာမုဒိတာတရားရထားခဲ့။ဥပေက္ခကြောင့်အရာမထင်သလိုများဖြစ်ရောမလား။ဆရာတော်ကမေ့မေးခွန်းမျိုးဖြေထားတာရှိပါဗျာ။ဖြေကကြီးလေးတဲ့အကုသိုလ်ကံမရှိရင်တဲ့မေတ္တာစသည်တို့ကအားရှိသလားအကျိုးဖြစ်စေနိုင်ပါတဲ့ဒါပေမဲ့အကုန်လုံးကိုတော့အလိုတိုင်းမဖြစ်စေနိုင်ပါဘူးတဲ့မိဘတွေကသားသမီးကိုချမ်းသာစေလိုတဲ့မေတ္တာနဲ့အဖက်ဖက်ကနေစောင့်ရှောက်ထောက်ပံ့တော့လေတဲ့မတော်မသင့်တာတွေပြုလုပ်တဲ့သားသမီးတွေမှာမိဘများကအလိုရှိတဲ့အတိုင်းမဖြစ်ဘဲနဲ့သူ့အမှုကံအားလျော်စွာသာဖြစ်တယ်လို့ပါပဲတဲ့ဒါပေမဲ့မိဘကတော့သားသမီးကိုစောင့်ရှောက်မြဲစောင့်ရှောက်တယ်လို့မေတ္တာကိုတော့ပုံမြဲပို့နေရမှာပဲတဲ့ဟုတ်ပြီလားနောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတို့တာပါ။